ာလီစွာပါဒီကနေ့နိုဝင်ဘာလ10ရက်နေ့နိုဝင်ဇာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုဒီမှာတင်ဆက်နေပါတင်ဆက်ပေးသွားပါမယ်ရှင်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ရခိုင်မှာအေအင်းနဲ့စစ်ကောင်စီအကြားအပြန်အလှန်ဖမ်းဆီးမှုဖြစ်ပွားခဲ့တဲ့သတင်းရခိုင်မှာတိုက်ပွဲတကြောပြန်ပြန်ဖြစ်လာမှာကိုစိုးရင်ဒါကြောင့်ဒေသခံအရှုထွက်ပြေးတိမ်းရှောင်နေရတဲ့သတင်းစစ်ကောင်စီကပင်လယ်ပြင်အတွင်းမှာလက်နက်စံတပ်ပစ်ခတ်မယ်လို့ဆိုပြီးတန်တွဲမျိုးတွေကရေလုံသားတွေကိုပင်လယ်ပြင်သို့သုံးရတာမထွက်ဖို့အမိန့်ထုတ်ထားတဲ့သတင်းစတဲ့သတင်းတွေအပါအဝင်ထူခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားပါမယ်ရှင်။ရခိုင်တပ်တော် AA နဲ့စစ်ကောင်စီတပ်တော်အကြားအပြန်အလှန်ဖမ်းဆီးမှုတစ်ခုမနေ့ကနိုဝင်ဘာလ9ရက်နေ့ကဖြစ်ခဲ့လို့သိရပါဗျ။ပြီးခဲ့တဲ့နိုဝင်ဘာလ5ရက်နေ့က AA စစ်ကြောင်းမှုတယောက်ဂါနက်ခီးသွားတဲ့အချိန်မှာအမျိုးအဝင်စစ်စေးဂိတ်မှာရှိတဲ့စစ်ကောင်စီတပ်ရဲ့ဖမ်းဆီးခြင်းကိုခံလိုက်ရပါတယ်။အဲ့လိုဖမ်းဆီးခံလိုက်ရပြီးတဲ့နောက်မှာမနေ့ကနိုဝင်ဘာလ9ရက်နေ့နေ့လောက်ကမြောက်မြို့ထမရရဲကွက်မှာရှိတဲ့ကားဂိတ်အလွန်စီဆိုင်အနားမှာကားတစ်စီးနဲ့လှည့်ကင်းဆောင်ရွက်နေတဲ့စစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့ဝင်တချို့ကိုအေအေဘက်ကဖမ်းဆီးသွားတယ်လို့အေအေနဲ့နေဆက်သူတယောက်ကနိုဝင်စီယာကိုပြောပါရတယ်။အဲ့ဒီလိုစစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့ဝင်တွေကိုဖမ်းဆီးတဲ့ကိစ္စဟာဟောက်မန်တွေလို့လဲအေးအေးပြောခွင့်ရသူဥခိုင်ဒုခကနရင်စရာကိုအတီးပြုတ်ပြောဆိုထားပါဗျ။အဲ့ဒီလိုဖမ်းဆီးခဲ့ပြီးတဲ့နောက်စစ်ကောင်စီဘက်ကဖမ်းဆီးထားတဲ့အေးအေးကစစ်ကြောင်းမှုကိုမနေ့ကနိုဝင်ဘာလ9ရက်နေ့ညနေ 9:00 လောက်ကပြန်လွတ်ပစ်ခဲ့ပြီးတော့အေးဘက်ကဖမ်းထားတဲ့ရေတပ်ဖွဲ့ဝင်တွေကိုလည်းပြန်လွတ်ပစ်ခဲ့တယ်လို့ဆိုပါရယ်။ပြီးခဲ့တဲ့စတင်ဘာလ6ရက်နေ့ကလည်းတောက်ဖြူမြို့နယ်အတွင်းမှာစစ်ကောင်စီတပ်နဲ့ရခိုင်တပ်တော်အေးအေးတို့အကြားအပြန်အလှန်ဖမ်းဆီးမှုတစ်ခုဖြစ်ပွားခဲ့ပါသေးတယ်။အဒီနေမနက်ကလည်းကြောက်ဖြူမြို့နယ်လေးခမော်ကျေးရွာအုပ်စုမှာနေထိုင်တဲ့အေအေးရဲ့ဒုတာနေမှုအဆင့်ရှိသူတယောက်ကိုမြို့ဝင်ကြောက်တလုံးစစ်စီရေးဂိတ်မှာစောင့်နေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကဖမ်းဆီးခဲ့တာပါ။အဒီနေနေ့လေပိုင်းမှာပဲကြောက်ဖြူမြို့နယ်စင်ချောင်းကျေးရွာရဲစခန်းမှာတက်ဆွေးနေထိုင်တဲ့စစ်ကောင်စီအရာရှိအဆင့်တယောက်နဲ့ရဲတပ်သား၂ယောက်တို့ကိုအေအေးအဖွဲ့ဝင်တွေကပြန်လည်ဖမ်းဆီးခဲ့ပါတယ်။အဲဒီနောက်မှာနှစ်ဖက်အခြေအနေတင်းမာခဲ့ပြီးကြားခံပုဂ္ဂိုလ်တွေကညှိနှိုင်းပေးခဲ့လို့တစ်ဖက်နဲ့တစ်ဖက်ပြန်လွတ်ပေးခဲ့ပြီးတော့ပြည်လင်မှုရရှိခဲ့တယ်လို့ဆိုပါရယ်ရခိုင်မှာတိုက်ပွဲတကြောပြန်ပြန်ဖြစ်လာမှာဆိုလို့ဒေသခံတချို့ထပ်ပြေးတိတ်ဆောင်နေရတယ်လို့သိရပါရယ်ရခိုင်ပြည်နယ်မှာစစ်ကောင်စီဘက်ကလူအင်အားလက်နက်အင်အားရိခါဖြစ်တင်းတာတွေနဲ့စစ်ရေးလှုပ်ရှားတာတွေပုံများလာတာကြောင့်နောက်ထပ်တကြောပြန်တိုက်ပွဲဖြစ်လာမှာကိုဆိုရင်ပြီးဒေသခံအချို့ကထပ်ပြေးတိတ်ဆောင်နေရတယ်လို့ဆိုပါရယ်အခုရပိုင်းအတွင်းမှာစစ်ကောင်စီဘက်ကစည်ရဲလှုပ်ရှားမှုပုံများလာတာကြောင့်တကြောပြန်တိုက်ပွဲပြန်လည်ဖြစ်ပွားလာမှာကိုစိုးရိမ်နေတယ်လို့ရပိုင်းတော်မျိုးနယ်ပြင်တော်ကျေးရွာကဒေသခံအမျိုးသမီးတယောက်ကနရင်စရာကိုပြောပါရယ်အခုရပိုင်းတွင်မှာစစ်တွေဘက်ကရပိုင်းတော်ဘက်ကလည်းကလဒန်မြေကြောင်တစ်လျှောက်စစ်ကောင်စီနေပြည်တော်တွေမကြာခဏသွာလာမှုတွေရှိနေလို့သိရပါရယ်အဲ့ဒီလိုစည်ရဲလှုပ်ရှားမှုတွေများလာတာကြောင့်တိုက်ပွဲဖြစ်လာမှာကိုစိုးရိမ်ပြီးတိရော်တချို့ကဒေသခံတွေဟာလုံးချုံဘေးကင်းနိုင်တဲ့မြို့ပြတွေကိုရှေ့ပြောင်းနေကြပြီလို့ကြောက်တော်မျိုးနေကဒေသခံအမျိုးသားတယောက်ကပြောပါရယ်ကြောက်တော်မျိုးနေမှာလည်းအခုလနိုဝင်ဘာလအတွင်းမှာရိခသေယူတဲ့စစ်ကားတွေနဲ့ရေချောင်းလမ်းဖက်ကလည်းရိခတွေကိုဆက်လက်နေတဲ့တေဆောင်သွားလာတာတွေရှိနေပါရယ်အဲ့ဒီအပြင်ရတိတောင်မျိုးနေမှာလည်းရခိုင်တပ်တော်အေအေဖက်ကဘုံခိုခြင်းမဖြစ်မနေတူခိုင်းနေတယ်လို့ရတိတောင်ဒေသခံတယောက်ကနရင်စရာကိုပြောပါရယ်ကျန်းပြည်နယ်မြောက်ပိုင်းမှာရခိုင်တပ်တော် AA ပါဝင်တဲ့မြောက်ပိုင်းညီနောင်မဟာမိတ်တုံးဘွေရဲ့2020ခုစစ်ဆင်ရေးတိုက်ပွဲတွေဟာရခိုင်ပြည်နယ်ဘက်မှာလေတိုက်ပွဲပြန်ဖြစ်လာမှာကိုဒေသခံအများစုကစိုးရိမ်မှုတွေရှိနေပါတယ်စစ်ကောင်စီတပ်ကပင်လယ်ပြင်မှာလက်နက်စမ်းသပ်ပစ်ခတ်ဖို့ရှိတယ်ဆိုပြီးတန်တွဲမျိုးတွေကကန်နီကန်ဝဲရေလုပ်ငန်းတွေနဲ့ငါဖန်ဆက်လီတွေကိုသုံးရတာပင်လယ်ပြင်သို့မထွက်ကြဖို့အမိန့်ထုတ်ညွှန်ကြားထားလို့သိရပါတယ်ပင်လယ်ပြင်မှာလက်နက်စမ်းသပ်ပစ်ခတ်ဖို့ရှိတဲ့အတွက်နိုဝင်ဘာလ9ရက်ကနေ9ရက်နေ့ထိပင်လယ်ပြင်ကိုထွက်ခွာခြင်းမပြုလုပ်ကြဖို့နိုဝင်ဘာလ6ရက်နေ့ကစော်အော်ကြေညာအမိန့်ထုတ်ခဲ့ရလို့သိရပါဗျ။လက်နက်စမ်းသပ်မယ်လို့ကြေညာထားပေမဲ့ပင်လယ်ပြင်နဲ့ရေမှန်အကွာအဝေးတည်နေရစမ်းသပ်ပစ်ခတ်မယ့်အချိန်တွေကိုထည့်သွင်းကြေညာခဲ့တာမရှိဘူးလို့ဒေသခံရေလုံသားတွေကပြောပါဗျ။တန်တွဲမျိုးနေမှာပင်လယ်ပြင်ကိုအမိပြုပြီးအတန်မဝင်ကြောက်ပြုနေရတဲ့ရေလုံသားအများအများရှိပါဗျ။စစ်ကောင်စီကအခုလိုပင်လယ်ပြင်ကို၃ရက်အထိခွက်ခဲမပေးပေးပိတ်ပင်ထားတဲ့အတွက်ဒေသအတွင်းရှိရေလုံငန်းတွေရန်နာထရပြီးအဲ့ဒီရေလုံငန်းတွေအပေါ်နှီးခိုးအသက်မွေးဝင်းကြောင်းပြုနေရတဲ့ရေလုံသားမိသားစုတွေဟာစားဝတ်နေရအခက်အခဲကြုံတွေ့နေရတယ်လို့ဆိုပါရယ်တစ်ဖက်မှာလည်းစစ်ကောင်စီနဲ့ရုရှားနိုင်ငံရ
ยี่ดาวลงชงยี่สายลิจิ่งคังโก้ปัทมาอจิมยาวพี่ยี่มิวเย่อันดับเป้ยี่มันชิซังอามาอีกว่ามาหนึ่งในงานยี่เจ้าก็สี่ยินด้วยปูบังบีนวลมาละคนนี้กันนี่กูยังเนี่ยที่พี่ลูกตามไม่รู้สิ่งกังสีบางยามาลินส์ดินซามามันนี่ก็พอพิจารณาเลยที่นี่ยาชีทารียังคันตัวนี้กูติ้งสับปีกีราบิพิบาร์เลยสั่งเลปีทีด้วยเนี่ยนั่งเด็กตัวนี้กูจะมาติ้งซานุกับยี่สับปีติ้งสับปีตัวบางไม่ชินอินเดียเนเจอร์อันนี้มาชีเดแคมเปญอยู่ก็ทำให้ใจใครติงไปในเคบิโลอันยูดีก็ทบทวนไล่ไปเลยอินเดียเนเจอร์อันนี้มาชีเดสกายไดน์ตมูขยายตมูมิวเนเรก้าแคมเปญอยู่ก็มันเองก็โน้มบ้าคนเยอะก็ทำให้ใจใครติงอยู่ในเคบิโลอันยูด้านยิ่งเยอะสุดยังอันยูดีก็คุยวันจีทานาก้าตัดเองทบทวนไปเลยอเมทิสเดต้าตมูขยายกุเกมูซีซินเน่ก็เช่นลุลัยตมดอกขยายที่ตู้กากุยตั้มดอว์ PDF ที่ตู้กากุยพูดปากกาพันเนตโตลิ่งพูดเองก็มันเองก็มันได้ไปมาเดี๋ยวว่าใจใครติงไปนั่งเขียนบีโลตัดเองมาพบยาชาวบาร์เอไอเดียพี่ไอเดียมีตัวติงใจไปมาแต่มุขยังใจยินเนสิเดต้าชูใจยินเนอเมติสิเดต้าเลนเนจีพูดเช่นกูกุยพูด CNDF DDA RCDF เนแค่เนบ้ามาสาเรตโตลิ่งพูดเองปูปังปาวันเคลอตียาบาร์แคมเปญอยู่ก็นุ่มมาละตรงยันนี่ก็สาดเองไว้เปิดใจใครเข้ารับชีมันเองก็มันได้ไปมาอภิเษกตีอยู่ในเข้ารับลูกสาวเลยไอเดียเมติสิเดต้าฮะสิ่งที่สี่เอซีซีเนี่ยขยายสิอุจิชกาสิเดต้ามูอภิลกังขยายยาชีริกาขยายกุเกย์มูมยาอภิลกังตั้งวันอยู่บีพีดีเอฟแต่ยินด้วยเนี่ยปากกาพาอภิริโกนี่จริงจูทางบีอันนี้แกกุเกย์มูยาอยู่ทารีสิเดต้าชิดลูกตียาวเลยปีกันเองนุ่มมาละชาวยันนี่ก็เลยสกายไทงาขยายมิวตับยมชิตเต้กอลีมิวโกจิตุกากวยตัมดอ PDF เนมหาเมตพูริกาติงไปนังเขบาร์เรตังกุริยามาจับโบริเปียนปวานิโลนังงานตะเวนซวยนิริอตวะอานาไปด้วยจับโบนิเนริลงนิจาบาร์เรมิวรอซูอปาวินบูซันเนอินชงมิวริมาจับโบเปียนปวามูอเนซง18คูชิริโลเดต้าเรมีเดียริมาพอปยาทาบาร์เรโซมาจะบ่นนี่เนี่ยตัว1,500อเมริกันดอลลาร์38,000บาท30เยนเนี่ยตัวจะบ่นนี่เนี่ยพวยเลยพวยซีทาบาร์เออกูโลตังเกาหลีมาเปลี่ยนปัวมูไม่ผิดคิงกาเปลี่ยนเต้นในยูเกโรมาเลยจะบ่นเลยเปลี่ยนปัวเคโลเนี่ยชั่วมาซวยมูเลยผิดเคบาร์เอตังเกาหลีมาจะบ่นเปลี่ยนปัวมูกาเซมาละซอใบมาซาบีผิดเคราบาไอ้ดิตรงกาอนาคตใหม่เดกูมูกาตะกะโตตะคูมาจะบ่นฤโกตุ้ยเคบาร์เอအဲ့ဒီနောက်ပဲဆောက်တဲ့ဒီပိုးမွှားကောင်တွေကိုခီးသွားတဲ့တေးခိုတဲ့နေရာတွေနဲ့အများဆုံးချစ်ထုတ်ပေါင်းတင်ရေချိုခန်းတွေမှာတွေ့ရှိခဲ့ပါတယ်။အခုဆိုရင်တောင်ကိုရီးယားကလူတချို့ဟာရုပ်ရှင်ယုံတွေကိုမတော်ကြတော့သလိုအများဆုံးပိုးဆောင်ရေးယင်တွေကိုမစီရဲကြတော့ပါဘူး။ဆုံးမျိုးတော့အစိုးရကတော့ဟိုတယ်တွေရေချိုခန်းတွေအပါအဝင်အများပြည်သူသုံးနေရာ3,100လောက်ရဲ့တန်ရှင်ရဲ့အခြေအနေကိုစစ်ဆေးဖို့စီစဉ်နေပါတယ်။လူရင်းစရာသတင်းဌာနကနေစဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့လူရင်းစရာကထုတ်လင်းတဲ့သတင်းတွေကို www.nurinja.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။လူရင်းစရာရုပ်သံကိုကြည့်ရှုအားပေးခဲ့တဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရှင်လန်းကြပါစေရှင်။